မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရန်ကုန်ကပါလာတဲ့လေရင်စည်းခရီးသည်တွေကိုကြောက်ဖြူလေးစိတ်မှာစစ်ဆေးမေးမြန်းဖို့ခေါ်ဆောင်သွားခဲ့ပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်ကအစီခန်းကြီးဖြူဟာကုန်းကိုလေရင်အခောက်ရဲ့အများပြားနဲ့ဘုံကျဲကာကွယ်ခဲ့ပေမဲ့တော်လန်ရေးတပ်ဖွဲ့တွေကတင်ပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကြောက်တလုံးမွတ်စလင်ဒုက္ခသည်စခန်းကအမျိုးသားတွေစည်းရင်းကိုဘာလို့လာကောက်သွားတာပါလဲ။ပန်ဝါဒေသကိုခရီးသွားမယ်ဆိုရင်ဘလို့အချက်တွေပြည့်စုံဖို့လိုအပ်တယ်လဲဆိုတာနဲ့လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုဖြစ်စေတဲ့အရာတွေကိုရှင်းလင်းဖို့လိုအပ်တဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတကပြောဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရန်ကုန်ကနေကြောက်ဖြူမြို့လေရင်ကွင်းကိုဆင်းသက်လာတဲ့လေရင်ပေါ်ကခရီးသည်69ရက်ကိုစစ်ကောင်စီတပ်ကဖမ်းဆီးပြီးကားနဲ့ခေါ်ယူသွားပြီးတော့စစ်ဆေးနေတယ်လို့သိရပါတယ်။မနေ့ကညနေ 9:00 လောက်ကမြန်မာလေကြောင်းလိုင်းလေရင်တစီကြောက်ဖြူလေရင်ကွင်းကိုဆင်းသက်ပြီးတဲ့နောက်စစ်ကောင်စီတပ်နဲ့ထွေအုပ်တွေကကားနဲ့မြို့တော်ခမာဘက်ကိုခေါ်ယူသွားတယ်လို့မျက်မြင်ကြောက်ဖြူမြို့ခံဒူကန်ရင်ဂျာကိုပြောပါတယ်။အဲ့ဒီထဲမှာအသက်20အရွယ်ဝန်းကျင်မျိုးသားနဲ့အမျိုးသမီးငယ်အများစုပါဝင်ပြီးခရီးတဲစုစုပေါင်း69ဦးရှိတယ်လို့ဆိုပါတယ်အခုလိုခေါ်ဆောင်တွားတာဟာဘယ်ကိစ္စအတွက်စစ်ဆေးနေတယ်ဆိုတာကိုတော့မသိရှိရသေးဘူးလို့ဒေတာခန်တူကပြောပါတယ်နှစ်ပေါင်း30လောက်ကြာတက်ဆွဲထားတဲ့ကချင်ပြည်နယ်မန်စီမြို့နယ်စီခန်းကြီးရွာကစစ်ကောင်စီတပ်ရဲ့ဗျူဟာမြောက်အထိုင်တပ်စခန်းကိုကချင်လူလည်ရေးတပ်မတော် KIA ရခိုင်တပ်တော် AA နဲ့ကချင်ဒေသပြည်သူ့ကာကွယ်ရေးတပ် KPDF ပူးပေါင်းတပ်ဖွဲ့တွေကဒီကနေ့မနက်10နာရီဝန်းကျင်လောက်မှာသိမ်းပိုက်လိုက်ပြီလို့ KIA ရှေ့တန်းသတင်းအရေးမြစ်တွေကပြောပါတယ်။အဲ့ဒီစီခန်းကြီးစခန်းကို KIA ပူးပေါင်းတပ်တွေကဖေဖော်ဝါရီလ16ရက်နေ့ကနေဖေဖော်ဝါရီလ19ရက်နေ့အထိ3ရက်အကြာထိုးစစ်ဆင်တိုက်ခိုက်ဖြစ်ပါတယ်စစ်တပ်ဘက်ကနေလဲစခန်းလက်မလွတ်ရရေးလေကြောင်းနဲ့အပြင်းထန်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်စစ်တပ်ရဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုကြောင့်ရွာထဲမှာရှိတဲ့ဘာသာရေးအဆောက်အုံနဲ့စာတင်ကျောင်းတွေအပြင်အရက်သားနေအိမ်တွေလည်းအများပြားထိခိုက်ပျက်စီးသွားပြီလို့ဒေသခံတွေကပြောပါတယ်ဒါအပြင်ဒေသခံ1000ဝန်းကျင်လောက်ကလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်ပဲခူးတိုင်းဒေသကြီးတောင်ငူခိုင်ထန်းပင်မြို့နယ်ဆရက်ကြီးမြို့တိုက်ပွဲကြောင့်ဖေဖော်ဝါရီ9ရက်နေ့ကစတင်ပြီးတောင်ငူမြို့ကိုစစ်ပေးတင်းရှောင်နေကြတဲ့ပြည်သူ1000ကျော်အတွက်အစားအစာနဲ့စေဝါးတွေလိုအပ်နေတယ်လို့တောင်ငူမြို့ခံတွေကပြောပါတယ်ဆရက်ကြီးမြို့နယ်နီးပတ်ဝန်းကျင်ကျေးရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းတွေနဲ့ပစ်ခတ်တိုက်ခိုက်တယ်လို့လက်နက်ကြီးတွေနဲ့လည်းတိုက်ခိုက်ခဲ့တာကြောင့်ဒေသခံတွေဘေးလွတ်ရာထွက်ပြေးခဲ့ရပြီးနေမီမတည်ငြိမ်သေးတဲ့အတွက်တောင်ငူမြို့ပေါ်မှာဒီကနေ့အထိခိုလုံနေတာလို့သိရပါတယ်လက်ရှိအဲ့ဒီစစ်ပေးရှောင်ပြည်သူတွေကိုတောင်ငူမြို့ဘာသာရေးအဆောက်အဦတွေမှာနေရာချထားပြီးမြို့ခံတွေနဲ့အရက်ဖက်စစ်ပေးရှောင်ကူညီနေတဲ့သူတွေကနေကူညီပေးနေပေမဲ့စစ်ပေးရှောင်လူရေ1000ကျော်အတွက်ဇာနာရိတ်ခံနဲ့ဆေးဝါးတွေလိုအပ်နေတာဖြစ်တယ်လို့စစ်ပေးရှောင်ကူညီတဲ့မြို့ခံမျိုးသမီးတို့ကပြောပါတယ်စကရီနီပီဒီမော့ဆိုမော်ချီမဲဆက်ကိုသွားမဲ့ရင်လိုင်းကိုပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့ကစပြီးပြေးဆွဲနေပြီလို့ကရီနီပီဂျာကာလာပြည်သူ့အုပ်ချုပ်ရေးကောင်စီ IEC ကပြောပါရယ်ကုတန်ရောင်းဝယ်ရေးရင်းနှီးမြှုပ်နှံမှုနဲ့ပို့ဆောင်ဆက်သွယ်ရေးဌာနရဲ့တည်ယူပို့ဆောင်ရေးဌာနခွဲက IEC ရင်လိုင်းကိုပြေးဆွဲနေတာဖြစ်ပါရယ်ခရီးစဉ်ကိုတစ်ပတ်4ရက်ပြေးဆွဲသွားမှာဖြစ်ပြီးတစ်ယောက်ကိုကားခ3သိန်းသတ်မှတ်ထားတယ်လို့ဆိုပါရယ်ရင်လိုင်းစတင်ပြေးဆွဲနေပြီရလာမယ့်အမျက်ငွေတွေကိုတော့ IEC ဘဏ္ဍာငွေတွေကနေလိုအပ်တဲ့နေရာတွေမှာအသုံးပြုသွားမယ်လို့ဆိုပါတယ်တရားမဝင်စစ်ကောင်စီရဲ့လုပ်ရအားလုံးကိုနှီးမျိုးစုံနဲ့ဆန့်ကျင်တိုက်ဖြတ်သွားကြဖို့မျိုးဆက်တစ်လူငယ်တွေကိုတပ်ဆွမ်းတမျှပန့်ပိုးကူညီဆောင်ရွက်သွားမယ်လို့ကရင်မျိုးသားစီယုံ KNU ကထုတ်ပြန်လိုက်ပါတယ်ဖေဖော်ဝါရီလ10ရက်နေ့73ရက်နေ့တွေမှာပြည်သူ့စစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေအာဏာတည်တဲ့နေ့ရက်အဖြစ်စစ်ကောင်စီကတမတ်ထုတ်ပြန်ခဲ့တဲ့အပေါ်ကရင်မျိုးသားစီယုံ KNU ကဒီကနေ့မှာပဲသဘောထားထုတ်ပြန်ခဲ့တာဖြစ်ပါတယ်မျိုးဆက်တစ်လူငယ်တွေနဲ့တိုင်းရင်းသားပြည်သူလူထုတရက်လုံး
ုံးအနေနဲ့လည်းစစ်ကောင်စီရဲ့မတရားထုတ်ပြန်ထားတဲ့ဥပဒေကောင်ထည်ဖော်မှုမှမပါဝင်ကြဖို့ KNU ကတိုက်တွန်းထားပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ကကြောက်ဖြူမြို့နယ်ကြောက်တလုံးမွတ်စလင်ဒုက္ခသည်စခန်းကအမျိုးသားစည်းရင်းကိုကောက်ယူသွားပြီးလူပေါင်း150စစ်မှုထမ်းဖို့ဖိအားပေးခံရပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအိမျက်ခိုင်ကသတင်းပေးပို့ထားပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကကြောက်တလုံးဒုက္ခသည်စခန်းအုပ်ချုပ်ရေးကော်မတီအဖွဲ့ဝင်တွေဟာစခန်းကအသက်18နှစ်ကနေ55နှစ်အတွင်းဒုက္ခသည်အမျိုးသားတွေရဲ့စည်ရင်းကိုကောက်ယူသွားခဲ့ပြီးစစ်မှုထမ်းရမယ်လို့လည်းပြောဆိုသွားတယ်လို့ဒုက္ခသည်စခန်းကလူငယ်အမျိုးသားတယောက်ကပြောပါတယ်။ကျွန်တော်တို့ရောက်ွက်အုပ်ချုပ်မှုတွေကလာပြီးတော့ကောက်တယ်ကို။ဟောသူတို့ကနေပြီးတော့ဘယ်လိုပြောမလဲသူတို့ကနေပြီးတော့ဒီမှာနေပြီးတော့ဥစ္စာနေစစ်မှုထမ်းရမယ်ဆိုပြီးတော့အွေရောက်အမျိုးသားတွေကိုအကုန်လိုက်လို့ပြီးတော့စည်ရင်းကောက်နေတယ်ကို။အဲ့ဒါမကြိုးဘူးတို့မကြည့်တော့ကျွန်တော်တို့ကြာလာတော့ဆက်ရှိရပြန်35ပဲတည်ကြတယ်အော်သူတို့ပြောတာငေါစင်ငါတိပါတယ်ဆိုပြီးတော့ပြောတယ်ဩဟုတ်ဆိုတော့လေကအမျိုးသမီးတွေပါကောက်သွားတာလားအမျိုးသမီးတော့မကောက်ဘူးအမျိုးသမီးကောက်တာမတူဘူးဩဟုတ်ကောဟုတ်ဟိုသူတို့ကအကိုတို့ကိုဖုန်းဆက်ခေါ်တာဘယ်လိုမျိုးခေါ်တာလဲကိုဩမဟုတ်ပါဘူးကျွန်တော်အဲ့သူတို့ကော်မတီတွေကနေပြီးတော့မှောက်နေနံပါတ်လေးခဏပေးဆိုပြီးတော့အဲ့လိုပဲခေါ်တာကိုဩဟုတ်ကဲဟုတ်ကဲဟုတ်ကဲကိုဟုတ်ကဲ့ကျေးဇူးပါနော်ကိုဟုတ်ကဲ့ပါကိုကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့စစ်ကောင်စီကျင့်သုံးတော်မဲ့စစ်မှုထမ်းဥပဒေမှာအသက်18နှစ်ကနေ35နှစ်အထိအကျိုးဝင်ပေမဲ့ဒုက္ခသည်စခန်းမှာတော့အသက်18နှစ်ကနေ55နှစ်အထိရှိတဲ့အမျိုးသားတွေရဲ့စည်ရင်းကိုကောက်ယူသွားတာဖြစ်ပါတယ်ဒါပေမဲ့အမျိုးသမီးတွေကိုတော့လက်ရှိမှာစည်ရင်းကောက်ယူတာမျိုးမရှိသေးဘူးလို့သူကဆက်ပြောပါတယ်ကြောက်တလုံးဒုက္ခသည်စခန်းကိုစစ်ကောင်စီတပ်ဖက်ကစစ်မှုထမ်းဖို့လူ150ကိုရက်သက်တစ်ပတ်အတွင်းပေးပို့ဖို့ဖိအားပေးထားပြီးမပေးရင်အလုံးကိုဖမ်းဆီးမယ်လို့လည်းချိန်ချောက်ထားတယ်လို့ကြောက်ဖြူမျိုးလူအခွင့်ရေးတက်ကြွလှူရှာသူလူငယ်တယောက်ကပြောပါရယ်ဒီကိစ္စနဲ့ပတ်သက်လို့မေးမြန်းနိုင်ဖို့အတွက်ကြောက်တလုံးဒုက္ခသည်စခန်းအုပ်ချုပ်ရေးမှူးဦးမောင်နေကိုနရင်းစရာသတင်းဌာနကဖုန်းနဲ့ဆက်သွေးခဲ့ပေမဲ့လည်းဆက်သွေးလို့မရရှိခဲ့ပါဘူးဘူဒီရောင်မောင်တော်မျိုးနေတွေကမွတ်စလင်တွေကိုလည်းစစ်ကောင်စီနဲ့ပူးပေါင်းပြီးတော့စစ်မှုထမ်းဖို့လက်နက်ကင်ကြဖို့ဖိအားပေးတာမျိုးတွေရှိနေပါတယ်။ဒါဟာရခိုင်မှာတိုက်ပွဲတွေဖြစ်ပြီးစစ်ကောင်စီစစ်ရှုံးနေချိန်မှာမွတ်စလင်တွေကိုလက်နက်တပ်ဆင်ဖို့အတွက်ဖိအားပေးနေတာဖြစ်ပြီးရခိုင်နဲ့မွတ်စလင်တွေကြားပြဿနာတွေဖြန့်တီးနေတာဖြစ်တယ်လို့လည်းနိုင်ငံရေးလေလာသုံးသပ်သူတွေကပြောဆိုကြပါတယ်ရှင်။ပံဝါဒေသကိုတက်လာတဲ့ခီးတွေတွေအလုံးကိုဝိုင်းမော်မြို့နယ်ရှငော်စစ်တပ်ဂိတ်မှာတွာလာရေးကန့်သက်ထားပြီးတွာလာမဲ့နေရာရဲ့ထောက်ခံချက်ပါမှပဲတွာလာခွင့်ပြုနေတယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်မြစ်ကြီးနားနဲ့အခြားဒေသကလာတဲ့ခီးတွေတွေကိုတွာလာခွင့်ကန့်သက်လိုက်တာဖြစ်တယ်လို့မြစ်ကြီးနားကိုပုံမှန်တွာလာနေတဲ့ချီဖွေဒေသခံတယောက်က KNG ကိုပြောပါတယ်အဖို့အင်းကရောက်ပိုင်းထံကိုနေလေရလာပါวะငယ်ရရကပန်းွားတဲ့လုံလာမြစ်ချီနာဝိုင်းမော်တခြားမြို့နယ်တွေကသူတွေကိုလုံးဝမသွားခိုင်းဘူးတကယ်လို့သွားမယ်ဆိုရင်ကိုသွားမယ်နေရာရဲ့ဘက်ကနေအုတ်ချုပ်ရည်မှုဖြစ်ဖြစ်စာရဖကပဲဖြစ်ဖြစ်ချီပွေစစ်တက်ကနေထောက်ခံချက်ယူတာပဲဖြစ်ဖြစ်ရအောင်ယူပြီးမှပဲသွားလာခွင့်ရတယ်ဒါမှမဟုတ်ရင်ပြန်ခောက်ခိုင်းပါတယ်အင်းမင်းခိုင်းလို့မကျဲပန်းွားတဲ့လုံကငုနာချောက်ကမဲ့နဲ့ဆုနေတယ်ခင်ဗျာရောက်ပိုင်းထံဆုနေရှင်ဟောစတကိမှာတွာလာဖို့ကန့်တက်ခံရတဲ့အထင်မှာပံဝါဒီရတစ်ခုထဲအတွက်တာမဟုတ်ပဲချီပွေဆော့တော်ဒီရတွေလည်းပါဝင်တယ်လို့ပြောပါတယ်။ကချင်ပြည်နယ်တင့်မြင့်ဆောင်မှတ်ပုံတင်ကန်ဆောင်သားသူတွေအနေနဲ့ချီပွေဆော့တော်စားတဲ့ဒေသဘက်ကိုတွာလာမယ်ဆိုရင်ချီပွေစစ်တပ်မှထောက်ခံချက်လိုအပ်တယ်လို့ပံဝါဒီရကိုတွားမဲ့သူတွေကကိုတွာလာမဲ့နေရာထောက်ခံပေးတဲ့သူရှိမှသာတွာလာခွင့်ရရှိမှာဖြစ်ပါတယ်။အခြားစကိုင်းတိုင်းဒေသဖြစ်တဲ့ငါးမြင့်ဆောင်မှတ်ပုံတင်ကန်ဆောင်သားတဲ့သူတွေကိုတော့ရှင်ဟောစတကိတ်မှာတန်လုံးဝတွားလောက်ခင်မပြုတ်ပဲခီးတဲ့တိုင်းကိုပြန်ခောက်ခိုင်းနေတယ်လို့ပြောပါတယ်။ဒါပေမဲ့ချီပွေဆောလွန်နဲ့ပေါင်ဝါဒီရခံပြည်သူတွေကတော့ရှင်ဟောစတကိတ်မှာပုံမှန်အတိုင်းတွားလောက်ခွင့်ရရှိနေတာဖြစ်တယ်လို့လည်းဆိုပါတယ်။အခုလိုပေါင်ဝါဒီရဘက်ကိုတွားလောက်ခွင့်ကန့်တက်လိုက်တာဟာတတူတူဖို့အနေနဲ့ပေါင်ဝါဒီရဘက်မှာရှေ့ပြောင်းလို့တမားတွေကအလိုလက်မဲ့များပြားလာပြီးလက်ရှိနိုင်ငံရေးအခြေအနေအရလုံခြုံရေးကြောင့်ကန့်တက်လိုက်တာဖြစ်နိုင်တယ်လို့ဒေတာခံတွေကပြောပါတယ်။ရှင်ဟောစစ်တပ်ကိမှာတွာလာရေးကန့်သက်ခံရတာကြောင့်တစ်ဖက်မှာပြည်သူတွေဟာပိတ်ဆို့မှုတွေဖြစ်နေပြီးတွာလာရေးအခက်အခဲကြုံတွေ့နေရတယ်လို့နောက်သက်ချီပွေဒေသခံတူဦးကအခုလိုပြောပါဗျာ
။အခုကအရန်ခတ်သွားပြီဘလို့ဖြစ်နေလဲဆိုတော့လူမှုရေးကိစ္စတိုင်းနိုင်သွားလာရတာဖြစ်တယ်ခြေပွေဘက်မှာတခုခုလှုပ်တော့မယ်ဆိုရင်ဘဒူးမှလာလို့မရတဲ့အခြေအနေဖြစ်သွားတယ်ချီပွေဆော့လော်ကလူတွေပဲသွားလို့ရတယ်ဆိုတော့မတရားဘူးလို့ထင်ပါတယ်ချီပွေနေလုံးဝနည်းနည်းနဲ့သူနဲ့လေမဆိုမှာမူမဆိုင်ကုံစားခုံဝမပဲရမှာလည်းငါတိုင်ကုံတော့ငါချီပွေပောင်ဝဒေတာဘက်မှာသွားလာခွင့်ကန့်တက်ခံရတာကြောင့်လက်ရှိမှာရှင်ကစတက်ဂိမ်းမှာနေစင်ခရီးတဲ့ကအစင်းနဲ့ဆယ်လောင်းနဲ့ခရီးတဲ့40နဲ့50ချမ်းမှာပိတ်ဆို့နေကြပါတယ်အဲ့ဒီခရီးတဲ့တွေဟာချီပွေပောင်ဝဘက်ကိုသွားလာဖို့ရန်အတွက်သွားလာမဲ့နေရာဘက်ကနေထောက်ခံချက်ပေးမှတာဆက်လက်သွားလာခွင့်ရရှိနေတာဖြစ်ပြီးထောက်ခံချက်မရမချင်းတပတ်လောက်အထိဆုံဆိုင်နေကြတဲ့ခရီးသည်တွေလည်းရှိနေတယ်လို့ဆိုပါတယ်လက်ရှိနေဦးတော်လန်ရေးမှာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုထောက်ပံ့ပေးနေတဲ့အရာတွေကိုမတုတ်တင်မရှင်းလင်းနိုင်ရင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်နိုင်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒိုဝါလက်ရှိလာပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာပြောပြထားပါတယ်လက်ရှိနေဦးတော်လန်ရေးမှာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုတွေကိုတုတ်တင်ရှင်းလင်းနိုင်မှသာစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မယ်လို့ NUG ရဲ့တမဒကပြောပါတယ်အခုနှွေဦးတော်လန်ရဲ့အတွင်းမှာကျွန်တော်တို့ဟာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုထောက်ပံ့ပေးတဲ့အတွေးခေါ်အယူဆတွေကိုပြန်လည်တုတ်တင်ရှင်းလင်းပြဖို့လိုပါတယ်ဒါမှသာစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်တိဆောက်ရေးဟာခိုင်ခိုင်မာမာပေါ်ထွက်လာမှာဖြစ်ပါလေကျွန်တော်တို့ဟာတော်လန်ကြီးရဲ့အတွက်လည်းအားထုတ်ကြရမှာဖြစ်တယ်လို့တိဆောက်ရေးအတွက်လည်းအမျှော်မြင်တွေးခေါ်ထားကြရမှာဖြစ်ပါလေဒါအပြင်အနာဂတ်ပြည်ထောင်စုတည်အတွက်ကြိုတင်လှုပ်ဆောင်ထားရမယ်အရေးအရာတွေများကိုရှိနေတယ်ဆိုတာကိုမမေ့တင်ဘူးလို့ထင်ပါတယ်ပင်လုံနှစ်တာရကိုဖော်ဆောင်နိုင်တဲ့ပြည်ထောင်စုစိတ်ဓာတ်ဟာမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စရိုက်ရဲ့ဖြစ်စည်းမှုကိုခံခဲ့ရတဲ့အပြင်လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်ခံရမှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ကြရတယ်လို့ NUG ရဲ့တမဒတ်ဒူဝါလရှိလာကပြောပါရတယ်။တန်းတူညီမျှမှုနဲ့အတူတကွငြိမ်းချမ်းစွာပေါင်းစည်းနေထိုင်ခြင်းဆိုတဲ့အနှစ်တာရဟာစစ်အာဏာရှင်အစိုးရလက်အောက်မှာပြတ်တုံးခဲ့ကြရတယ်လို့ NUG ရဲ့တမဒတ်ကဆိုပါရတယ်။ဒါအပြင်လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်ခံရမှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ကြပြီးလူမျိုးရေးခွဲခြားမှုဟာကြီးမားတဲ့ထက်ကြီးမားလာခဲ့တယ်လို့ပြောပါရတယ်။ကျွန်တော်တို့ဟာခုချိန်မှာအတက်ကကျုံဆုံခဲ့တဲ့တင်ကန်းစာဟောင်းတွေကိုပြန်လည်ဆင်ခြင်ကြဖို့တောင်းဝန်ရှိပါတယ်။ဒါအပြင်ဆေစုနဲ့ချီပြီးကြည်မြင်နားလည်နိုင်တဲ့မိမိတို့ရဲ့နိုင်ငံရဲ့အမျှော်မြင်ကိုလည်းဆန့်ထုတ်ဖို့လိုအပ်ပါတယ်။လူမျိုးပေါင်းစုံစုစည်းနေတဲ့နိုင်ငံတစ်ခုမှာကျွန်တော်တို့ရင်တွေးကသဘောထားကြီးမှုကိုမဖော်ထုတ်နိုင်ရင်ကျွန်တော်တို့ဟာငြိမ်းချမ်းတော်စီလုံးတော်လူပေါင်းဖွဲ့စည်းကိုတည်ဆောက်နိုင်မှာမဟုတ်ပါဘူးကျွန်တော်တို့ရဲ့ရင်တွေးမှာလွတ်လပ်ခြင်းနဲ့တရားမျှတခြင်းကိုကင်းအောင်ဖြစ်တည်စေဖို့အထူးလိုအပ်ပါတယ်အဲ့ဒါပြင်ဒန်းတူညီမျှမှုနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအလဲနဲ့ထားကြဖို့အထူးအရေးကြီးပါလေကျွန်တော်တို့ရဲ့နှလုံးအိမ်ထဲမှာဘူကြစိုးမိုးခြင်းတဲ့စိတ်နိုင်ထက်စင်းနေလို့ခြင်းတဲ့စိတ်ခွဲခြားဆက်ဆံခြင်းတဲ့စိတ်တွေရှိနေတယ်ဒါတွေကိုအာနာရှင်ဆရိုက်ချုပ်ငင်းရဲ့အတူတပါသည်ချုပ်ငင်းဆဲဖို့လိုအပ်ပါလေပြည်ထောင်စုတက်ကိုတိဆောက်တဲ့နေရာမှာအာမခံချက်ရှိတဲ့ဒန်းတူညီမျှမှုနဲ့အာမခံချက်ရှိတဲ့ကိုပိုင်ပြတ်သန်းခွင့်တွေကိုအလေးနက်ထားတိဆောက်နိုင်မှသာအောင်မြင်နိုင်မှာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ဒီမိုကရေစီအခွင့်အရေးတွေနဲ့အာမခံချက်ရှိတဲ့နိုင်ငံသားလွတ်လပ်ခွင့်တွေကိုလည်းအလေးအနက်ထားပြီးတည်ဆောက်မှသာစစ်မှန်တဲ့ပြည်ထောင်စုတည်တည်ဆောက်ရေးကိုအကောင့်ထဲပေါ်ဆောင်နိုင်မှာဖြစ်တယ်လို့ပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။